ပြိုရာတီစားတောင်ရောက်ရှိလာရာဖရိုက်ကလေးရခိုင်မလီယာမီဒီကိုထွင်ရဲစိုက်ပြိုနိုင်ခေါမရှိသင့်လို့ရခိုင်ကလေတမတီကပြောဆိုခဲ့ပါရီမိုဟာဆိုင်ကလုန်းမုန်တိုက်တဲ့ကိုအဂရီဂျီခန်ခါရာရဲ့ရခိုင်ပြည်ကမြူနီတီမှာလေတမအများစုသောလာရှိအရှိန်အထိလေယာထွက်ရနိုင်သောတီမရှိသင့်လို့သိရပါရီလေယာလုံးရဲ့တီစားတွန်ထွက်ရရောက်ဖို့အရှိန်ဖိုက်ကလေးသောမုန်တိုက်နောက်ဆက်တွေဘာပေါ့ဆောင်ကအကျဲတီဒီကောင်ထွေရနိုင်စောတီမရှိသိင်လို့ရခိုင်ကလေသမားတီကပြောဆိုခဲ့ပါရင်ရာစီငင်းကတော့ဒီလေအာနုပွင့်လို့ပူပေါ်တော့ဒီချိုဒီနေကဆက်ကိုသင်္ကာဖို့တော့မလာခဲ့သည်မြို့စပါတီကတော့ရီဆွဲတယ်လို့ဆွဲတယ်မဆွဲတယ်လို့မဆွဲဘူးပြန်လို့လှန်ရတော့လှန်ခဲ့တယ်မော်ရုံမြို့စပါကရှိလူတွေကဝေရဖို့ပဲမရှိလူတွေကတော့ဒါကဝင်နေပလေအလုံးသမားအခေါ်ခင်းနဲ့မုံတိုက်တယ်နဲ့ဘောသက်ရခိုင်လို့ကပြောနေလာဖို့ရခိုင်ကတရှိုးမျိုးနေဒီမှာထုံတဲ့စိန်လာရောအခါကောက်ရောက်ကိုရီပီကလေထွေမော်ဂလာပရိုက်စာတွန်ထားခဲ့ကလေးတော့မုံတိုက်သောကြည့်ရောအများစုကလေသမားတီအနေနဲ့မုံတိုက်ကောက်ပြစီခါရီနေတီကိုပူပော့နိုင်စောတီမရှိသိင်ရပိုင်လေယာမီတီကိုလေထွန်အားနိုင်ဖို့ကုညီထောက်ပဲ့မှုတီလူနေသိင်ရလို့လေသမားတီကပြောဆိုခဲ့ပါရင်မုခမုံတိုက်အတော်လေသမားတီပိုင်ဆိုင်ရလေယာသောကြည့်နော်တီတီဆုံမုံတူလောင်ထရီမျိုးစပါပြစီမှုတီကောင်လေယာလုံငယ်တီစားတော်ဖို့ပူလိုခါခင်းနေပြီလို့လေရသေးတော်မျိုးနဲ့တောင်သူလီသမားတမကာဒူဩကထာဥပသင်္ကာပရဆိုပါရင်လေမတီကအော်လမဆောင်းလာဟာကိုပြူလာတီပြီးသားကိုမျိုးကြီးနေတယ်ပြောရလေအရင်ဆွဲထုံလာတဲ့ခါတော့ဘယ်တော့ခါဘယ်မဆိုဒီဆန်ဒီဟုတ်တယ်ညီကလေးဓမ္မလေးလုံးတဲ့ရှင်လို့ပြောဟုတ်တော့ဖန်အဆရကစနေပါတော့ခက်ခဲရှင်ရတကူကိုညီတကူတို့ဟာဒီလိုဆန်တယ်ဒီကရခိုင်မှာမုံတိုက်တိုက်ခဲမုံကောင်နေတီနဲ့လေယာသုံးကျင်တော်တီပါဆုံချုံခါရရေလေသမားတီအနေနဲ့အကျဲတီကလေယာလုံငယ်ကိုမဖိုင်းမနေထွင်အားစိုက်ပြို့ဖို့ရေမဲထားကလေးတော့တခါသွင်းအားစုတီဖရက်တီဒဲမီဩဇာပိုသဲစီတီကိုသုံးစေးနိုင်ဖို့မဟုတ်လို့လေသမားတီကပြောဆိုခဲ့ပါရင်မီလာစီလီယာနေကတိုက်ခဲခါရေမူဟာဆိုက်ကလုန်းမုံတိုက်ကောင်စိုက်တွေရတီတောင်ပုံနာကျွန်းအပါဝွန်ရခိုင်ပြည်ကမြူနီတီမှာမြူလုံးကျဲလူလူနေအဆောင်ဦးတီပြစီခါပြီးကလူပေါင်းရာနေရှိတီဆုံခါရာရေပိုင်းလေယာသုံးကျင်းတော်တီပါထောင်ထဲရှိတီဆုံခါရာပါရင်မုံတိုက်တိုက်ခဲရေခါမိုင်းရှောင်းဝိုင်းတီနဲ့ပါရေလီမီထီကိုဆန်ငယ်ရီတီဝန်တော်လူလီမီအမောင်များပြစီခါပြီးကလာရှိမှာအတေးကြဆရောပူစုနိုင်စောတီမရှိသိင်လို့လေရခိုင်ပြည်နေလုံးဆိုင်ရာတောင်သူလေသမားတမကဥက္ကဋ္ဌဦးကျော်စင်ကနရင်းစွာတော်ဌာနကိုပြောဆိုထားပါရင်မုံတိုက်တဲ့ကောင်တန်းတန်းရှိ၍ရခိုင်ဒေသခံတီအမို့အကာအောင်မှနေထိုင်နိုင်ဖို့ရင်းကိုအကူကိုပနာဖေးလျှော့နေကြရစီဖိုက်ပြီးကအဓိကတာဝန်ရှိအဖွေစီဖိုက်တီစိုက်ကောက်စီအနေနဲ့ရခိုင်ဒေသပြည်နေထူထောင်ရေးကိုလာရှိအရှိန်အထိထီထီရောက်လှုပ်ဆောင်စုံမျိုးတင်မရှိသိင်လို့လေမုံတိုက်သောပေစုတီကပရဆိုခဲ့ပါရင်အကျွမ်းစောရှော်မိပါ